That's how that group did. She died out. มันเสร็จแล้วมันเสร็จแล้วครับมันเสร็จแล้วครับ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 คร
那么我那是啊，比如说比开的再去比较啊，跟哪？比较好是哪里啊？咱江边几块啊？然后啊，问题是咱江边几块的是啊？这个楼盘的比较好些地方呢？对吗？这个哪里啊？这个江边边啊，我嘛比较都是，总是讲是应该好的啦。对吗？那在那那都听得刚好个啦。嗯嗯。我就是所有就是把那问题要领的人家的每个人都听刚好个啦，对吧？人家都听那个刚好刚好个啦，好个啦。对嘛的？因为人家都把听的刚好个啦，因为第一嘛是听的那都听的刚好个啦。嗯，你也理解了，对嘛的？给老公当你的好了，这个片子来啥呢？对吧？我就是那当初叫嘛，刚好叫嘛，当初叫好了，现在当初我给有脾气的，反正我刚好了我嘛，对吧？刚好叫好了，现在的，刚好现在的，你看我有股白沙，就那不对，刚不刚刚嘛了，对吧？对吧？对呀。那么有人的看到没有？如果有人的看到了，怎么样？我给咱们说。是啥地方呢？哎，你说啥？西高边疆嘛，那是刚刚的。哎，没有遇到的嘛，我讲。对嘛？西卡刚走的，别下都比别大了呢。哎呀，我刚好别上我讲。嗯。这个说，所以，刚好好的刚刚，刚刚好的刚刚，好路刚刚偏，刚刚好的很啊，不知道就。大陆比较好，大陆是哪里啊？要是刚好你没玩呢？嗯。你要不干你不应该是啊，刚好嘛喂。那不差。你那都是个，你要上小学嘛？他这个刚好嘛喂喏，是吧？你要不嘛，管你不咯，被人家查了以后，被查了以后，这还这个。刚刚我来的，刚好你那边的，对不对？哎，刚好啊！跟你讲，哎呦，刚好去给他的，他那个在干嘛？好的嘞，就那样嘛，不呢？真的好呀！嗯，说对待那是啊，有钱的好，有业的好，好处的好，那比他好干呢？真的呀！你要找个比你对待那个就是啊。哎，人家没有过六千块，我特别大的主要嘛，我讲。真的是。啊，你们为干劳务没过六千块钱。真的吗？这个里面我管的哟，不应该就靠里面好嘛？早上几里面你看那些都拆了没？那底下的好了，真的是。哎呀，干劳务没过啥，六千块钱，知道吗？这个。大家比了，把我拿。怎么样帮我们检查的？怎么样帮我们检查的？你每年这边帮我拿来的呢？对吧？那你这边从哪里面呢？毕竟对，刚刚你又比我们流行呢，对吧？对啊。哎，每天你在那底下帮我拿，山西的谁帮我们？对吧？山西的谁帮我？可能吧，哎，地中海的会帮我们的呢，对吧？对啊。咱那地拉把我拿出来还是嘛？把上面拿出来，有的有呢。你这边有啥都有的叫那你这边到哪里人呢？对吧？对呀。刚好目标就是啊，刚好目标嘛，因为嘛，那地拉把我拿出来呢，那我要咋出来？应该也给他经理过去了，上面比你那里差，咋会
表达过来嘛，喏。真的呀。你表达那个，你刚刚路高面就表达一下，喏。真的。你就讲那地方嘛，那在那会了的，我地产啊，贵的地有什么嘛？贵楼地的多那里嘛？庙那个马关碑塔嘛，喏。对嘛？对。贵楼地那里嘛，就庙马关碑塔的高那里，表达嘛，喏。对嘛？对。大家领我的啦。那里面楼的高木的嘛，贵那个马关碑的楼超买大些那边，高那里的喏。对嘛？哎，我五幺三那个看看，我地产那来看看，我打的我的那来看看，有没有可能？那这样大的意思啊，因为哦，如果你没有这样的标的啊，我找这样大的意思是喏，他妈做完了，他再来看看我有喏。对嘛？你看他妈地产那路子，这样那从你那就有高的了，这样在那里标出比你的了去。因为高热量嘛，楼上去那个，他妈就是那呗，干高嘛呗，喏。在哪边？那具体是干嘛去了？有票嘛？不买车呀？有票嘛？也票嘛？叫买车呀？有吵架啦？有具体是干嘛的？不要那个喏。在哪边？具体是干嘛嘞？过夜阿弥，那干呀？那干叫那个？我那边有正常的时间的，刚考的也比较好一点的。对吗？你今天先留下，刚考的先考一点的。对吗？哎，刚考的先评论，你今天先留待，好啦，特别是这些了嘛，喏。对吗？你今天先不留待，刚考啦，哪个弄好呀？有人讲了嘛，我说了，跟你讲的表了些，的确是这楼下经验还教嘛，好路些，懂不懂？的确是这楼下经验教好路些，干到我这边干到我不要，懂不懂？我话就别干的，别干的，不要故意的，喏。对嘛？对。别干故意的，是拉扎扎为的，喏。对嘛？哎，这么大户。我那个别人过年了，都得别人过年都干那啥干工，钱也赔不到，对吗？干工钱也赔不到的，都一样的钱咯。过别人后边的，好着呢，喏，对吗？对啊，过一样钱咯，都别人赔的，那干工都别人吃饱了，喏，对吧？我那个月六一赔的少了呀，对吗？你看我这方面咋搞啊？六一赔的。哎，你别啦，都那我家务的呗，我别啦就行了哦。这这哎，这我们家那边的比较哦，这个家有没有家的钱别啦会啦，好吧？很不远的，哎，家务的哦。那咱那批给咱呢，我干他们批不远的，真的。因为干租会比较麻烦的，对吗？包路干租会就比较麻烦。对吗？如果老话嘛，然后牙齿不舒服嘛，对吧？我嘛最那个，这边我嘛来没在买，哎，最起码都，过去年的都，过今年来买，过去年的都啊，过去年现在过，昨天的亏一笔嘛过来了，喏，对吗？哎，亏一笔的哪呢？都无关的啊，只有关未来的，好吧？对吗？所以关未来的，我准备什么未来的？比如说，未来的在哪里？对吗？对吗？你这里搞未来的，有搞吗？搞，然后拉出来有个目标，好了，喏。对吗？未来在搞哪啦？对吗？未来在搞那么多的目标的话，喏。对吗？我话就搞一点路的重要的啊，喏。对吗？这几天是比较那什么，可以要那个啥呗，我跟他来要那个啥，好着了喏，好在来要那个啥呗。那你最近路面到去哪里？路面啥去哪里？我呢，我跟他今年别看看，没有草皮看了，都有雨天好吧？真的吗？你看高原边缘喏，那边边都有咋地去？我没有雨天，好无缘喏。真的吗？我在那发来的。
กูไม่ได้อยากกูไปสุดเลยเนี่ยกูจะเลือกเขาได้เนาะแล้วผมรู้จะน่ากังวลไหมกูจะเลือกได้ไหมเนาะเขาหรือว่าเนาะที่ยังเนี่ยเนาะแต่กูจะสุดละกูเองไม่ได้ขอเสียดีแต่ถ้าอย่างนี้ก็ต้องเอาเด็กกูแต่ยังเนี่ยนั่นนั่นเชื่อเนี่ย อ่ะพี่มันอ่ะพี่เล่นอะไรเนาะอ่ะเอาเป็นเช่นนั้นอยู่ให้พี่มีอยู่ให้ได้ไหมแต่การว่าต้องมีเช่นเช่นชีวิตเขาต้องการจะแก้ไม่มีชีวิตพี่สมโกรธใครเขาเนี่ยเออเขาเนี่ยกูมันก็ต้องเลือกกูก่อนที่จะดูจีนอะไรเนาะเลือกจีนอะไรเนาะใช่ไหมแต่ที่เขาเนี่ยเลือกพี่ว่ามันเลือกพี่มาเลยเว้ยกูไม่ใช่ยาวกูจะเลือกจีนเนี่ยสิ่งกูนะเนาะเอ้ยแต่เราเขาหนาหนาเลือกพี่ เดี๋ยวเราเนาะอ่าที่เรามีนี่สินะเจลี่ที่ยาวเนี่ยสานะโอ้เทลี่ยาวเนี่ยสุดยอดเลยนะเขาถึงก็เออเวเมนดูดีเจเจเจพี่เนี่ยโอ้เทลี่ยาวเนี่ยอะไรเนาะเดี๋ยวเราตอนนี้เราพี่เจโอ้เทลี่ยาวเวเมนดูอะไรดีดีเจยาวเวเมนดูอะไรดีดีมีอะไรก็จะเอาคุณเนี่ยมาเด็ดเด็ดบ่อยยาวเวเมนดูดีเจยาวเนี่ย แต่ถ้าเอ็ดเก่งกูอาลุยก็ต้องจ้างเขาไปช่วยเนาะอาลุยเราจะมีอย่างไรไหมช่วยเนาะอย่างเด็กๆทีนี้เราโอ้ยอย่างเนี้ยวิวิเดียร์สิเนาะกูเว้ยไม่มีเดียร์สิยาบุยังเลยกว่าเดียร์เวลาเยอะเช้าหนาเยอะเนาะใช่ไหมรู้จักเวลาอาลุยมีสิเนาะเขาเรียกว่าเนาะใช่ไหมเออกู เออเวลาดูเอาไว้ชิลูเวลาเราคู่ประชันยาคู่กันเนาะใช่ไหมคู่ประชันยาคู่ด้วยเช้าหนาเองเนาะแล้วเจ้าหมูดูดีดูมีหุ่นอยู่พี่กันพี่ว่าเลยเนี่ยแต่ถ้ามาสุดที่เนี่ยเขาเนี่ยทำงานเขาคู่อยู่ตัวเจ้าเนาะใช่ไหมช่วงนี้คงเรียนรู้ดีเรียนรู้สหายนะเด็กเล็กเราคงยังไม่ดูเลยกู ไม่ใช่มีปีละไม่ใช่มีปีละคือไม่ใช่มีปีละคือแบบไอ้ปีละเนี่ยเขาเนี่ยเลือกอะไรเลือกสิไม่เนาะผู้กูบอกเขาหน้าที่เนี่ยเขาเนี่ยเลือกอะไรเนาะใช่ไหมแล้วเป็นเงินเลือกเลยเว้ยเขาเนี่ยเลือกอะไรเนาะเลือกเขาหมดแล้วเขาเลือกเขาหมดแล้วเนี่ยเขาเลือกเขาหมดที่อ๋อไอ้ที่ขนาดนี้ว่าเขาก็ผู้ที่จะเลือกเขาเนาะใช่ไหมเลือกเขาหมดใช่ แต่หน้าดูดีละดูสอนหน้าดูดีละเลยที่ได้ไหมกันเนาะใช่ไหมวันนี้วันเดียวเรื่องดีอะไรนะเรื่องนี้เนี่ยดีละสิเราดูที่ชาวบ้านนะเนี่ยตัวแรกผู้ยังเดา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 เ
哦，就是你要护工啊，好，就是要加工过来呀。对嘛的呀？以前嘛，我们工作嘛，是为了底下的呀，对吗？对嘛？又在哪路口？又在哪路口不够呢？对。又在不和那个小区里面和楼表路口不够呢？不着呢，我那个那青龙小姐那地啊，胡金龙小姐那地啊，都这么来呀。哦，还有这个比比亚来呗，比亚他高位呗，哦，那比亚楼上就是高位呗，比亚楼上大爷一个钱，比亚楼上大爷他比不容易啊，哎，他比那哎一个钱高，哦，是吧？买了比亚楼上大爷他比，比亚楼上大爷大。也是一样呗，像苗栗街口了，喏。对嘛？你那楼上大爷名啊，这个哦，住那个我的目标啊，住一年，他名没忘喏。对嘛？你那楼上大爷啊，九里啊家的，他家哦，好喏，对吧？我把那个钱哦，这个家了，这个嘛名了的啊，高内楼啊里出的，高内这里里出的。高内为他们为传媒的有几种不同的啦，对吧？这边家咯，不是福建啦，对，
သူပြီးရင်လုံးဆောင်နိုင်တဲ့အရင်ကသူကိုယ်တိုင်အဲကောင်းမှုရပဲတော့မြင်တာပေါ့လားသူကိုယ်တိုင်ကောင်းမှုရငါကောင်းတာပဲလို့မြင်တာဖြစ်တဲ့ဆိုတော့သူမြင်တာမှားပြီးနေနေတယ်နော်ဒါကြောင့်မလို့အဲ့ဒီကလည်းပဲဒါအတွေ့မှားအမြင်မှားနဲ့ဟုတ်နော်အဲ့ဒီမှာမိမနဲ့ဝင်သားမှနူကြမှာစိတ်ချမှားရဖြစ်စီကိုရတော့ပဲဖြစ်တာဖြစ်တယ်ကဲဟုတ်လားအဲ့ဒီအတွေ့မှာမိမရဲ့ဝင်သားမှနူကြမှာစိတ်ချမှားရတော့အားလို့ပြောလို့ရှိတော့နာမည်ပါနော်နာမည်ပါအဲ့ဒီနာမည်ကိုသူကတကယ်လည်းသူပြန်ဟောက်တာတွေတော့မြင်တာဖြစ်တယ်ကြတာဟောသူရဲ့အဲ့ဒီအမြင်နဲ့ရုပ်တဲ့အလုပ်ဖြစ်တဲ့ဒီလားလေမအေးပြောရမှာကတော့မအေးအဲ့တော့ဒါတော့ကျင်ခွဲတတ်သူအဖြစ်ရှာရတာနော်အဲတို့တို့ဘုရားဖေယံတမဟာရေပဲများတော့ဒီမင်းကိုအခွင့်ပြသွားနိုင်လေလားလို့သူသိရတယ်ဗျာနော်ဒီလောကလုံးရဲ့ကျုပ်တို့လည်းပဲသိကျေပြောင်းနေကြီးဘိနေရှင်ကြီးဖြစ်နေဟိုထိုးပေါက်ပြီးပြီးပြတာတော့မဟုတ်ပါဘူးအဲ့လိုသိမြင်တာမဟုတ်ပေမဲ့ဒီလောကလုံးတဲ့ဟာပါ။ဒီလောကလုံးရဲ့ရရှိတည်ရှိနေတဲ့အနေထားသူရှိဘုရားပါတာကြည့်ရအောင်နော်။အဖြစ်ဒီပါတာလို့ရှိနေအောင်ပါ။အဲဒီရပါတာလို့ဟုတ်နော်။ဘုရားပါတာလို့ဆိုတယ်လေ။ဒါလည်းပြောလို့ဆိုရင်လောကရဲ့ဖြစ်ပျက်တွေကိုလက်တည်နေရရမှာပါ။ဟုတ်ပါဘူး။ဒီဒီပါတာဆိုတော့အဲဒီလိုတစ်ပြေးပြေးဟောကြားပြောကြားပြသုံးကြတယ်။ဖြစ်တည်နေတဲ့အရာကိုဒီပါတာပြောတာ။အာကျေမာပြကရိယာမာသာတို့ကျေမာသာရဲ့ဆိုတာကရိယာမာသာအဲပြဆူချက်အားလျော်တာကြည်ချတော့ကြာဟောချပြောချဟောလို့မြင်ချသိချအဲလိုပဲဆရာတွေကိုကရိယာမာသာကိုကျေမာသာဒီလိုပြောတော့ပါလားဗျာဘုရားဘာသာဆိုရလဲအဲ့တိုင်းပဲဘုရားဘာသာလေးကြီးများချာချာအဲကြည်ချတော့ကြာဟောချပြောချနော်အဲ့တော့ဘုရားဘာသာပြောဆိုအဲ့ဘာသာတွေညာအဲ့ဒီညာကြီးတို့ကဖြတ်သန်းပြီးကျင်းလဲလာခဲ့နော်အဲ့ဖြတ်သန်းပြီးကျင်းလဲလာခဲ့တာကဒီတိုင်းဒီတိုင်းပဲခရီးရပါတာဆိုရင်လည်းဒီမောင်းနဲ့ထောင်းအောင်ကြရတယ်အဲ့မူကြီးပါတာဆိုရင်ဒီမောင်းတစ်ခါတည်းလေးမှကြည့်ရတယ်ဒီတိုင်းအဲ့ဒီလိုဘုရားပါတာတို့ဒီဘာသာတို့ဆိုလည်းလေဒီကဒါဒီတိုင်းဟောအဲ့လိုဖြစ်နေတာကတော့ဒါလူလူကိုအလုံးမူတည်တာလည်းတော့မဟုတ်ဘူးဒီအတိုင်းမူတည်တာလည်းတော့မဟုတ်ဘူးဟုတ်နော်အခြေတိုင်းမူတည်တာလည်းတော့မဟုတ်ဘူးဆိုအဲ့ဒီပြီးတာကြီးအကုန်လုံးရဲ့လက်ရှိရှိနေတဲ့ဖြစ်ကပါလေဒီလေးရပါနော်ဒီလိုခုပြရတဲ့ဆက်ဒီပါလေလေးရကြည့်လိုက်တာနဲ့ပဲဩပြောစင်တော့အဲဒီလိုတွေရဲ့အမြင်ဟာဒါနာတွေဒီရတွေဘာဝနာတွေအဘဒါရဲ့နာတွေဝေယောစာတွေပဋိဒါနာတွေဘဒ္ဒမောဒနာတွေသမာဓိဝနာတွေသမာဓိနာတွေဒီလိုပြမာရီဒီမာနာအဖြစ်လုပ်နေတာနော်ကရိယာနာလည်းဒိဋ္ဌိကမ္မဖြစ်ပြီးတကယ်ကိုလောက်တာပေါ့နော်ဒီကျင်းလေးကလည်းဒိဋ္ဌိကမ္မလို့ဆိုတာလူကပေါ့တကယ်အယူဖြောင်းမှဖြောင်းဖြစ်အောင်ဟုတ်ကဲ့သူတက်ပြီးကြတာနော်ဒီမှာကရိယာနာလည်းအဲတက်ပြီးငါပဲဘုရားတရားနည်းပြုမှာရွေးနေနဲ့ဘာကလေးနဲ့ဟုတ်နော်အဲမူကျင်းလေးလည်းသူရဲ့အာလာဆိုရဲဆောင်းတယ်အဲ့ဒါကဖြစ်နေလို့ဆိုတော့ပြီးပြီးဟာနေပြီးတော့ဒီလိုမှမတွေ့သေးနဲ့ခဲလီနဲ့ဟုတ်နော်အဲ့ဒီလိုမျိုးမျိုးအလွမ်းခဲအချို့ချို့ရှိရလျောက်အဲတပတ်ကတခါတခါတော့ဖြစ်ဖြစ်ချောက်တက်တယ်ဆိုပြီးတော့လည်းပဲဒီကခိုင်းနေတာနော်နေတိုင်းနေတိုင်းလည်းပဲဘုရားကိုရှိခူးခိုင်းနေတာနော်ဒါကိရကဝစီရမျိုးသာလားလို့ခင်ဗျားလည်းအိတ်ကြိုက်ခိုင်းတာဘုရားကလည်းအိတ်ကြိုက်ခိုင်းတာပဲဒါပေါ်လို့ကြတယ်ဒီလိုကမှရုပ်တရားတော့လာတော့ဒီပြုမရာတော့ပါကြောင်းအဲ့ဒီအနေပြီးတော့ကိုယ်တော့သွေးဖယ်ပြီးမသွားလေအောင်ဒီပြန်ရှိကိုရစနေပေါ်ရတော့မှန်ပါတယ်ဟိုပြောင်းဝူးယူရစနေကတည်းကဒါလုပ်နေရတော့ပေါ့လားဒါဒီလိုကမှလုပ်နေရင်တော့မှန်ပါတယ်ဒီဒီလိုကမှလုပ်လို့တို့အဲဗတိတနာဗတာဘောတော့ဓမ္မတော်နဲ့ဓမ္မဒေသနာလုပ်နေတာရောပေါ့လားမှန်ပါတယ်ကြရမယ်ချူချင်းနေနေစေတရားနာရတယ်ဟောရယ်ဘုရားရှင်ရှင်လည်းပဲအတွေ့အမှုရှင်ရဲ့အခေါ်လည်းရင်းရက်နေပြီကလားဟောတာပြောတာကိုနားထောင်ရမယ်နော်အဲ့ဒါဆိုလို့ရှင်လည်းပဲဓမ္မတော်နဲ့ဓမ္မဒေသနာတွေပဲကြာနော်
အဲဒီပဲသူတို့လူလုံးကြတဲ့မွတ်စလင်ဘိုက်ဆရာ၊ကရီးယားဘိုက်ဆရာ၊ဟိန္ဒူဘိုက်ဆရာအဲလူလုံးကြတယ်ဆိုတွေ့ရတဲ့သူတွေကလည်းကိုယ်တိုင်နဲ့ညီကူရှာတာပဲပေါ့လားဗျာ။မှန်ပါဗျာ။ဟောဗတိတာငါတို့ရောက်ကြတယ်ဗတာကိုဟောနေတယ်။ဘုန်းကြတာလည်းသူရောက်ကြတယ်နော်။မှန်ပါဗျာ။သူတို့ဘုရားဘာသာမှာဗတာဗတိတာနဲ့ဗတာကိုဟောတာရှိတာဓမ္မတော်နဲ့ဓမ္မတိနဲ့ရှိတာလို့ကြည့်ချင်းပြီးမှတ်ထားလို့ရဟုတ်ပါဘူးဗျာနော်။မှန်ပါဗျာ။ဒီတိကြီးကမှဆိုတာလည်းပဲဒီမှာပြည်ပြီးရှိနေတာနော်။မှန်ပါ။အဲလိုပဲဒီတိကြီးကမှရှိလေလို့အမသာရနာနဲ့ဝိယဝသစရာတော့မပြောတဲ့လို့ရှိတာပေါ့နော်။အဲဒီလိုဖြစ်လာလို့ရှိရင်ဒီကမ္ဘာကိုယူရမယ်။အဲရောမလေးကောဆောင်ဖို့ကိုယူတယ်ကျွန်တော်ကပြန်လေးစားလာမယ်။ဟုတ်တော့တော့။ဒါရီယာပါဆိုင်နာရယ်။အဲဒီလူရဲ့ကိစ္စကြီးငယ်လေးကိုကြွားတယ်ပြီးတော့အမကဘူးကြီးဆောင်ရရမယ်။ဟုတ်တော့လားနော်။အဲဒီတော့ဒီဝိယဝသရယ်ပေါ့လား။ဒီမှာတော့အဲတော့ဒီဒါနာရယ်တိလာရယ်ဒီလာရဲ့ဘာဝနာရဲ့ဘာဝနာဆိုရင်အားလည်းတယောက်ကိုတယောက်မေတ္တာထားတာလို့ပြီးနော်ထားတာလို့ဆိုရယ်ပဲအဲဒါဘာသာတိုင်းလုပ်ကြပါဘောလားတင်ပါဗျာဒီအဲ့ဒီအရယ်ပဲတခေကြတော့ဟောဒုဗုဒ္ဓဘာသာမှာဘာဝနာရှိတာလို့ဒီလိုလေးမှတ်လို့ကောင်းပါမှာဗျာနော်အဲအဲ့လိုဆိုတော့အဲဘုရားဘာသာမှာဘာဝနာဘွားတာဘုရားနဲ့ဘွားတယ်ဆိုရင်ဘွားတယ်ဒီလေးဘွားတယ်ဟုတ်နော်ဒီလာတော့ဒုဗုဒ္ဓဘာသာမှာဒီလာရှိတာလားလို့ပြောရှင်တော့ဟောက်ဒီကြတော့ဘောသူတို့ပြင်နော်ဒီမှာဥပါဒုခေယံသူလို့ရှင်ပါတယ်ပြီးညတ်တော်ဆေပါဆိုပြောပါနော်ဒီမှာသူတို့ကလောအောင်လောအောင်လောအောင်လို့ပြင်ရခဲ့တာပါနော်ဒီမှာအဲ့ဒီလိုမျိုးလို့ပြင်ညတ်တော်ဆေပါဆိုတာရှိပြီးတော့လူတွေကိုဒီလာအသာပြီးခံနေတာဟုတ်လားအဲဒီဦးဇလဲလည်းခိုင်းတာပဲဒီလူကလည်းခိုင်းတာပဲနော်ဒီလိုဘုရားဘာသာလည်းပဲဒီဟာကိုရင်ဆောက်တည်ခိုင်းတာပဲပေါ့လားဒီလိုဟိုချင်းဟိုကြောင်းသွားပြီးဒီဟာယူခဲ့သူမှာကဒီဟာရှိတယ်ယူမှာရနော်အဲမုစလင်တွေလည်းဒီဟာယူနေရတယ်ခရီးယာတွေဒီဟာယူနေရပဲနော်အဲလိုဒါနာတော့မပြောနေတော့ဘာသာလည်းရှိတာဟောလင်းနေလို့ပြောတာနော်ဒီမှာအဲတော့ဘာသာရေးတဲ့လူတွေဒါနာတစ်ခုလည်းမဒါနာမဟုတ်ဘူးလေဟောမုစလင်တွေရှိတယ်အင်းနေရှိတယ်ဒီလိုအသားရရလာတယ်ဆိုရင်ဒီသားတွေကိုကိုယ်ဒီလောက်ဝေရတော့တမန်ဒါကလည်းဒါနာပဲပေါ့လားတမန်အဲဒီလိုဒါနာပြီးနေမှာအင်းနေမျိုးခွဲရရဘယ်ဘက်ကပြီးညာဘက်ကမကြည့်တင်တယ်ညာဘက်ကပြီးဘယ်ဘက်ကမကြည့်တင်တယ်တော့အဲ့လိုပြောတာတော့ပူဒါနာကြွားဖို့အတွက်ကိုယ်ကြည့်စရာအင်းဖြစ်ဖို့ရတယ်ပြောတာပေါ့နော်တမန်ဒါတော့ဒါပြောသူအပြင်ပြောလိုက်လို့ရှိရင်ဒီချက်စဲချက်လုံးကောင်းမှုကုသိုလ်ဖြစ်တယ်ဒီချက်စဲချက်လုံးဟာဘယ်မှာကြဖြစ်ဖြစ်ဒါလုပ်ကြတာဘယ်လိုဆိုတော့ပါဗျာနော်ဟုတ်ပါဗျာအဲကြီးမြောင်းလုံးနေတော့တခြားဘာသာတွေကိုပေါ့တော့မှမကြည့်ဘူးလို့ဆိုတော့လေကိုယ့်ဘာသာတစ်ခုရဲ့ပဲကုသီးလဲဆိုတော့မဲတို့ဘာသာမှာမှဉာဏ်ကြိယာလို့ဆိုရဲဒီချက်စဲချက်ကရှိတာဟာပြောချင်တာကြပါဘောတော့ဟုတ်ပါဗျာအဟောဘူးတကယ်တမ်းကတော့ဘယ်မှာကြဖြစ်လို့ဉာဏ်ကြိယာရှိတယ်ဆိုရအောင်နော်ဒီလိုဆိုရင်အဲဒီလိုဘုရားဘာသာလားဘာတူးလို့လဲဘုရားရဲ့ဘောချက်ကြီးရဲ့ထူးတော်လားဘုရင်ကြီးရဗျာဘယ်ဘာသာဖြစ်ဖြစ်ရှိတာတိုင်းတည်းကဟောဘာထွက်လာဒီမြင်ထွက်လာဟုတ်တယ်ဟုတ်နော်တမန်ပါဟောအတွေ့လေးထွက်တယ်အမြင်လေးထွက်တယ်ဟုတ်နော်ဒီလိုဒီဘုရင်ကြီးရတရားလို့တော့မဆိုအတွေ့လေးရောက်ပါဘူးဟုတ်တယ်ဗျာဟုတ်နော်ဘေးအောင်နေလို့ပါဒီမူလကိရိယာကြောင့်ဌာနလုပ်တဲ့ဒီလည်းဘေးအောင်နေလို့ပါတော့ဒီမှာအောက်ကြီးလည်းဒီတော့အချေဒီဘုတ်တွေကိုခေကန်းကြီးကိုဘယ်နှခန်းနဲ့၆ခန်းကြီးတော့ဟုတ်လားဝင်းဒီကားကိုထားတယ်ခူရတဲ့ဒီတခန်းဒါဒီတဲ့တန်းနေလို့နှခန်းပေါ့နော်အဲဒီတဲ့တောင်းတန်းနေလို့လေးခန်းတော့လုံးပါပေါ့နော်ဒီလည်းဒီမျိုးဆိုတာထိတ်တန်းဒီလေကြီးဖြစ်သွားဆိုတော့၆ခန်းခံရနေရပါမဟုတ်လားဟာအဲ့လိုခန်းကြီးပါထားတဲ့အခြေကိုလှပြီးတော့ကိုပြတ်သားပြီးတော့ထားနော်ဒုညနာလေးယူဆိုရပါမျိုးပေါ့နော်အဲဒီခါကပြတ်သားထားတော့ရှားတော့လေကိုတောင်းမမြင်ဘူးတဲ့အခြေဝတ်ကြီးမြင်လာတယ်ချုပ်လို့ဒီမြင်လာတယ်နော်သူတို့လည်းဟာဝတ်ချင်လိုက်တာတဲ့ဒါတော့ပါပေါ့နော်ကိုဝိဇ္ဇာမရှိရောက်ပါကိုပြီးလို့အဲကိုအချောင်ရောက်ကြတော့ဟုတ်တော့အခုဒီလိုဓာတ်ရိပ်ပေါ်မှာမြင်ရမှာပေါ့ကိုယ်ကလည်းတတ်တယ်နဲ့ဆိုရင်ကိုလှုပ်ဆောင်ထားတဲ့လုပ်ငန်းရနေပြီးတော့အဲ့ဒီကြီးမျိုးကိုထုတ်ထုတ်ပြီးခလာ
ီတဲ့ဒီဝယ်ကြမှာပေါ့နော်ဝယ်ကြမှာပေါ့အဲဒါဘာဖြစ်လို့အဲဒီလိုမျိုးလို့ရရှိချင်ရတာတော့ဦးကြည်ကဒီရေးလို့ပြောမယ်ဆိုတာကနော်အမှန်အဲဒါရမှာကိုဝိသရမှာဟုတ်လားကိုဝိသရမှာကိုကနေရောဒီဝါရဒီဝါရဖြစ်ပြီးလာဟုတ်တယ်ရုပ်ထင်ပါလေလူကလည်းကောင်းပါအဲကြောင့်မလို့ပါနေပြောပါဟုတ်လားအာလူကြီးတွေပြတော့တင်ပါ့မယ်အဲ့ဒီလူကြီးကနေပြီးတော့တကယ်ရောင်းလိုက်တဲ့အခါကျတော့ရလာတာပဲနော်တင်ပါရလာတဲ့ခါကျတော့အဲ့ဒီရလာပါကိုပြောပြီးတည်းရင်းလိုက်တာတင်ပါဒီတည်းကကိုယ့်ရဲ့ဖောက်တဲ့ဒီမှာရှိနေတယ်ကိုယ့်ရဲ့ဖောက်တဲ့ဒီမှာရှိကိုယ်တော်သဘောကျတယ်တင်ပါချမ်းသာတော့တင်ပါ့မယ်အဲ့ကိုယ်တော်သဘောကျတယ်ဆိုတဲ့အခါကျတော့အာဒါဆိုတော့ကောင်းဝင်ရောင်းလိုက်ရင်ဒါစီရလေလူကြီးဝေါ်ကြမှာဟာအဝေကြလို့ရှိရင်ဒါဒီထဲကိုဒီမှာကြောက်ပေးရမယ်လို့ဒါရောက်လိုက်တဲ့အခါမှာဆိုတော့ဘလောက်ကျင်ပြီးရောက်လိုက်ရင်ဒါကြီးစကားတဲ့ဒါရဲ့ရောက်ဝင်တာနဲ့ကျေပူပြီးကလားအများကြီးကဘလောက်ရမလဲဟုတ်တော့သူကတော့ဒီဘလောက်ရမှာပဲပါဗျာသူကဒီဘလောက်ရမှာရင်အဲချက်ပုံတစ်ပုံတော့ကြတော့ဒါရင်းမဲ့ထားလိုက်တာတော့ဟုတ်ပါလားလာနေတာပူရရောက်တာချမ်းသာတယ်နော်။ညနေ6:00ဘောလောက်ကတော့ညပြီညတော့။တမန်ပါ။အဲ့ဖြစ်လာတော့နော်။အဲ့ဒီအမြဲရတဲ့သုံးဘုံတစ်ခုကဲတာ။ဟုတ်လား။သုံးဘုံတော့လည်းအကြီးကအဲတဝက်ပေါ့နော်။တဝက်ဆို6:00ဘောကိုကြည့်ပါတော့နော်။အဲ့ညနေ9:00လောက်ကြည့်ပါအထင်ကြီးတယ်။6:00ဘောကိုနော်။အဲ့ဒီတဝက်ကြည့်နေတယ်နော်။အဲ့ဒီကူကိုတဝဲလောက်ကြီးညာခဲ့ပြီးညာခဲ့တော့ခုကောလည်းရာချီးပြီးတခါတော့ကုန်တယ်ကိုယ်လည်းမသိဘူးညာရအောင်တော့ကိုကြီးသွားတော့တော့နော်အဲ့ဒီလိုမျိုးနဲ့ကိုကနေပြီးတော့ဒါအဲ့ဘယ်လိုရှိကြလဲဟုတ်လားအဲ့တော့ကိုအခုကိုဝယ်ပြီးတော့ညာကိုမရောက်သေးဘူးဒါပေမဲ့ကိုမြင်ပြီးဟုတ်တော့လားညာဘလောက်ညာမှာဆရာပြောတော့ဒါအမီးကတကယ်ကိုဒါဟိုရင်းပဲဗျာအော်ကိုတော်ပဲလို့စာမျိုးလို့တော့ခေါ်တာနော်တခါဘယ်လိုအတွေ့အပြန်လို့လဲလို့ချင်တော့အားမလို့လေဟုတ်တော့ဒါလည်းပဲလို့ချင်ပါလေစာမျိုးပေါ်ကတော့ဒီအတွေ့အလည်းပဲဒါရှိရပါလားဒီအတွေ့အရှိပြီးဒါလုံးလိုက်ဒီအဲ့ဒီအတွေ့နဲ့ဒီလုံးကိုလုံးလိုက်ပြီးသွားရဲ့ဒါပဲလို့ဖြစ်ပါလေဟောမြင်ရပါတော့ဟောလားဗျာအတွေ့ရဲ့အမီအတွေ့ရတော့ကံကိုဘီဘီဒီအမိကတော့ပြောပါပေါ့နော်တင်ပါတွေးခေါ်တယ်ဆိုတာတွေးခေါ်ပြီးတော့ပြောပြီးညာပါနော်ပြောပြီးတော့ညီပါလေအဲ့ဒီတွေးခေါ်မှုနဲ့ပြောပြမှုကစပါလေလို့ဆိုရှင်ကိုယ်တော့ပဲဖြစ်နေပြီလို့ဆိုချင်တာတော့ဒါတော့ရေဒါနာလို့ဟုတ်တော့ပြောပြောတော့ပေါ့နော်တင်ပါပြီဟောလို့ဆိုတော့ဒါနာဆိုတာသူ့ပေးချင်တာသူ့ရရှိတယ်ကောအဲ့ညရပြခြင်းတာဖြစ်တယ်တကယ်ကြတော့ကိုလုတာကတော့သူ့ရပြခြင်းကိုလုတာပေါ့ကွယ်ကိုရပြခြင်းကိုလုတာပေါ့လားကိုရခြင်းကိုလုတာဆိုရင်ကျတော့အဲ့ဒီအတွေ့ဆုံးနဲ့အဲ့ဒီအမြော်ပြကိုယ့်အတွက်ဖြစ်တယ်အဲ့ဒီအတွေ့ဆုံးနဲ့အဲ့ဒီအမြော်ပြကိုယ့်အတွက်ဖြစ်တယ်သိခေါ်ရတယ်လို့မြော်မြင်ရတယ်လို့ဆိုတာကအဲ့ဒါလည်းမတိုက်ရပါဘူးဟုတ်လားအဲ့ဒါရောဒီစီအောင်သိရဘူးဘာလို့လဲစိတ်တက်တယ်နော်စိတ်လိုပြောတာတည်းနန်တက်တယ်ပဲနော်ကိုယ်ရဲ့စာလဲနန်ပဲအပြောလဲစာလဲနန်ပဲမဟုတ်လားမျိုးပညာလဲနန်ပဲတွေးခေါ်တာလဲနန်ပဲအဲ့ဒီနန်နေရာလောကအတွက်လားကိုယ့်အတွက်လားကိုယ့်အတွက်ဖြစ်တယ်ကျွန်တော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 ်ဘုရားရှင်။ဟုတ်ကဲ့။အဲ့ဒီဝယ်ဒီခေါ်လာတော့မျောမြင်လို့ဆိုရင်ဉာဏ်ကိုပေါ်တယ်။အမှန်ပါ။အဲ့ဒီဉာဏ်လေးကိုဒီခေါ်လာတာတော့ဒီဉာဏ်ပေါ့နော်။အော်။ဟုတ်ကဲ့ဒီလိုအရောက်တဲ့ခြားနေတယ်။အဲ့ဒါအလုပ်ကံပေါ့ဆရာနော်။အမှန်ပါ။အဲ့လိုဆိုတော့ဒါရီကတော့ယုံကြည်ပေါ့နော်။အမှန်ပါ။တကယ်ကြည့်စီကိုဝယ်လာတကယ်ကြည့်စီကိုသူ့ပေးတော့တော့လား။အဲ့ဒီလိုမျိုးလို့ရတာယုံကြည်စီပေါ့။အဲ့ယုံကြည်စီတွေနဲ့ဗျာစီတွေအဲ့နာမည်ဖြစ်တဲ့အတွေ့အခေါ်နဲ့မျောမြင်တာဘုံဘာမှုလောကအတွက်ဟုတ်ဘူးလို့ဆိုရှိရဲကိုလုတ်တဲ့ယုကောရောလောကအတွက်ဟုတ်ပြီးတော့ဟုတ်ပါဘူးဟုတ်ပါဘူးလို့ဆိုနေတာညာတော့
လောကကမဟုတ်ဘူးလို့ဆိုရင်လောကကြီးဖို့တော့မဟုတ်ဘူးလို့ဆိုရင်လောကကြီးဖို့တော့မဟုတ်တဲ့လောကဟာအဲ့တကယ်တော့အကောင်းဘူးမဟုတ်ဘူးတမန်ဘာလို့ပြောတာလဲနော်မာတယ်အကောင်းဘူးတွေအတူပါတယ်သူ့အတွက်အတားအတွက်လုပ်လိုက်တာစီတမန်အတားအတွက်လုပ်လိုက်တာစီဒါမကောင်းဘူးပဲတကူကောင်းလုပ်လိုက်တာဘယ်လိုပြောတာလဲအဲ့ဒီတော့မကောင်းဘူးပဲဒီဖြစ်တာနော်အမကောင်းဘူးပဲလို့ယူဖြစ်တဲ့သောမကောင်းမှုမှာမကြည့်ကြဘူးလားတော့ဘုရားဘာသာကလွယ်တယ်ဘုရားကလွယ်တယ်အခရိယာလည်းမကြည့်ဘူးဘုရားလည်းလည်းမကြည့်ဘူးအလူလည်းမကြည့်ဘူးဟုတ်လားဘုရားကျေနပ်တယ်လည်းကောင်းနေတယ်လို့ပဲသူလည်းမှတ်ကြတာပဲပေါ့နော်အဲရိုးရဘုရားဘာသာလည်းဝီလာဝီပဲမကြည့်ဘူးဗျာတော့အဲမကြည့်တာဖြစ်တယ်ကွယ်ဘောလို့လောကကိုမကြည့်တာမှမဟုတ်ဘူးဗျာတော့အဲလောကကြီးချမ်းမှုကိုသိတာပဲနဲ့ကိုကြီးချမ်းမှုပဲသိတာလေကိုရောက်ချလိုက်လို့ကိုအမြဲများများရပြီကိုရဲ့သာဝတ္တိလူမွေးအပိုင်ဆိုင်ရာရပြည်လေပြည်တော်လာကြီးချမ်းလေလို့ထင်တာမဟုတ်လားဗျာတကယ်တော့ကိုတယောက်ထဲကြီးချမ်းလို့ရတာမဟုတ်ဘူးဗျာတော့ရတာမဟုတ်တဲ့ဆရာတော့ကြီးချမ်းတယ်ဆိုတာကြောက်တဲ့နဲ့ကြီးချမ်းတာပေါ့မဟုတ်လားအဘိဓမ္မာကိုသတ်ရပါတဲ့ဆိုင်မှာညီချမ်းပါဘူးဗျာတော့တမန်ပါဗျာအဲဒီလိုကုတျောက်တဲ့ညီချမ်းတာဆိုတော့အတ္တဟိတပဲဖြစ်ဖြစ်ဒုဟုဗရဟိတပဲဖြစ်ဖြစ်ညီချမ်းပါဗျာတော့တမန်ပါဗျာတကယ်တော့လောကဟိတလို့ဆိုရဲအတ္တနဲ့ဗရနဲ့ပေါင်းစပ်လိုက်တဲ့ဆက်ဆံရေးချက်ချက်တာကိုလောကခေါ်တာပေါ့လားဗျာအဲဒီလောကပြည်လေသွားဖို့ညီချမ်းပါဘူးဗျာရှိရှိပါပါဗျာတော့အလူရလောကကိုမမြင်ဘူးဗျာတော့တမန်ပါအကြောက်ကိုမြင်တယ်တမန်ပါအာအကြောက်ကိုမြင်တာကြီးကိုသက်ဆုပ်တယ်ကွာဆိုပြီးဖြုတ်ပြတယ်ဒါတော့လည်းပြင်လို့လေဟောဗရာကိုမြင်သွားကြတာဗျာတမန်ဗရာမြင်တာလည်းမှားတယ်အကြောက်မြင်တာလည်းမှားတယ်ဒီလိုကြတယ်ဗျာတော့တကယ်တမ်းကတော့အာလူဟာလူချင်းချင်းကနေတော့ချိတ်ချက်ပြီးကလားပြောတဲ့ဆက်ဆံတာတော့အပြုနဲ့ဆက်ဆံတာဒီနေ့ဆက်ဆံတာဆိုရှိရပါတော့တယ်ဟုတ်ပြီလားပါဘောအင်္ဂါကမှာကြည့်ပြီးတော့ပါပါတမန်ဘုရားရဲ့တရားကုညပြောသလိုအာဒါကဒီလိုကိုပစ္စည်းပြည်ရတာတော့မှန်တယ်ဒါတော့ကြည့်ဖို့ဟုတ်တော့ပါတမန်အဲ့လိုပဲကိုယ်ကသူများကိုကူညီရတာတော့မှန်တယ်ဘောကီလာမဖြစ်ဘူးလားတော့တမန်အဲ့သူများကိုချမ်းသာပြည်နေချမ်းသာပြည်နေလို့ဆိုတာမျိုးဖြစ်ရတာတော့မှန်တယ်ဒါလည်းပဲမိတာဖြစ်ဘူးဗျာတကယ်တော့ဘာသာမပြေဘူးဗျာတမန်ဥပါရိကိုအာဒေါ်ဂျီသေးဆိုကြတော့ဒေါ်ဂျီသေးကဒေါ်ဂျီသေးမွေးထားတဲ့သားရှိတယ်တပည့်ရှိတယ်ဒီကဘာလေးချမ်းသာဖြစ်လိုက်တာအာတပည့်လေးချမ်းသာဖြစ်လိုက်တာမဖြစ်ဘူးလားဗျာဝိညာဉ်အချင်းပွားလိုက်တယ်ဗျာဖြစ်ချင်းဗျာတော့အဲဒီဒေါ်ဂျီသေးကဒါတခုပြီးတော့အားလိုက်ကြားလေးချမ်းသာဖြစ်တာဟုတ်လားအဲဟိုကလည်းအဲ့လိုပဲဒီနေ့ဒီမြတ်ဆရာကအမကြီးဒီကျမ်းစာကိုအိုက်တာပေါ့ဖြစ်တာပေါ့နော်အဲ့ဒါလည်းတကယ်မိတာမဖြစ်ဘူးလို့ပြောပါအားပြန်တယ်မှန်ပါအမိတာတော့ဟုတ်တယ်ဘောလီဘာဝနာမဟုတ်ဘူးလို့နော်မဟုတ်ဘူးအတ္တမိတာလို့သူပြောပါပေါ့နော်မှန်ပါဘုံဘုရားမိတာလို့သူလည်းပြောပါပေါ့ဗျာမှန်ပါအတ္တပဲဘုရားပဲဘူးပြန်တော့မှန်ပါတကယ်တည်းကတော့ဒီသူညမလို့ဘုရားရဲ့ဟောထားတဲ့မိတာပါဆိုခြင်းကတော့ကဲကောဥဒ္ဒတာဒုဥဒ္ဒတာတို့တက်ကတာဟာကိုစားနိုင်နေရဟာသူများမစားနိုင်ဘူးဟုတ်တော့ပါမစားနိုင်နေဘူးလို့ဆိုချင်သူကတော့သူကဒီသစ်ပင်ကိုမခုတ်နိုင်ဘူးဟုတ်တော့ပါအဲသူကအဲ့ဒီသစ်ပင်ကိုအရှင်းလေးကျင်တယ်ဟုတ်တော့ပါအဲ့လိုစေတော့ဩသူကမခုတ်နိုင်ကြရစေတော့သူရှင်းလေးကျင်တယ်ဟောငါခုတ်ရတာပဲပေါ့နော်အဲ့လိုခုတ်လိုက်တဲ့အတွက်ကိုလေးရသူလေးရရတာပေါ့လေဗျာအကျူတရားပေါ့နော်တင်ပါသူလည်းမနေတာကိုလည်းမနေတာပေါ့နော်ကိုလည်းမစားနိုင်တာလို့ပြောရတာပေါ့ပဲစားနိုင်တာလို့ပြောရတာအဲ့လိုမျိုးနှုတ်နှစ်ဖက်ဘယ်သူမှမနေနိုင်တယ်ပေါ့ဒါပဲနှုတ်နှစ်ဖက်အကျူရှိသွားတာပေါ့နှုတ်တူလည်းအကျူရှိဟုတ်တယ်ပါအဲလုံးအဲဆဲရတဲ့ဒီမှာလည်းအကျူရှိပေါ့နော်အဲ့လိုမျိုးလို့တော့တယ်ဘာလို့လဲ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 
ဲ့ဒီဘုရားဆရာကတော့သူကြည့်တယ်သူတွေ့တယ်ထားတာပဲ။ဒီလိုဘုရားကြီးကိုပြောရတာပေါ့။ဒီလိုဘုရားကြီးကိုပြောရရင်တော့ဆောင်းကြတာပါဖြစ်တယ်လေ။အော်ဒီလိုဘုရားကြီးရတယ်ကွာ။အဲ့ဒါလူတို့တကယ်လေးပြန်ရတယ်ပါ။အဲ့ဒီတော့ဘဝကိုရင်ဒီကြပြီပေါ့နော်။အဲ့ဒါကြရတယ်ကွာလေစစ်ချပြီ။အော်ဖေးရကြမှာ။ဒါဘာပြရတာပေါ့နော်။အဲ့ဒီတကယ်တော့ရောအဲဘုရားရဲ့ဘုရင်ကအဲကျုပ်ပြရအဲ့လိုမျိုးလို့ပေါ့နော်။အဲ့လိုကြည့်ချာအားပြတကယ်တော့ရတယ်နော်။အဲ့ဘုရားတဘာလဲပဲ။ဒီပေါ်တာလည်းပြီးတယ်။ဒါရယ်မူတီရလည်းပြီးတယ်။အဲဒါနာလည်းပြီးတယ်လို့ပြောတော့မလို့ဒီဖြစ်ကြရတာနော်။အဲလိုပဲပါဆိုင်နာလို့ဆိုတော့သူယူတည်ပြီးတယ်ဆိုတော့ဒါသူ့ရဲ့ကျိုးရှိကိုယ်ရဲ့ကျိုးရှိအောင်အဲချင်းချင်းချင်းချက်ပြရပါတော့နော်။တကယ်လို့ပါဘုန်းကြီးဒီကိုဒကာရကမတရားဟောတာပါလေ။အဲရှိမကုန်းတွေဘုန်းကြီးကြီးကကြီးပါကြီးပါတော့အဲဒီကိုယူလို့ပြင်တာတော့ဒါဘုရားလည်းပဲကြည်ရတာပေါ့နော်အဲ့ဒါတကယ်တော့ဒါလည်းပဲပြောလို့ပြင်တာတော့တော့လည်းချိန်ချိန်ပါဘူးကိုယ်ကလည်းကြားရတာပြန်တော့ဟုတ်ပါရဲ့အဲ့လိုဖြစ်တယ်ကဲတို့ကလည်းဘာသာရနာဘုဘူးလို့ပြောတာပေါ့နော်မှန်ပါဗျာဝေယောဇာလည်းအဲ့ဒီတိုင်းပဲတွေ့လာတဲ့အတွက်ဒါဝေယျလေးဆောင်ပေးရတာရှိတယ်ဗျာနော်မှန်ပါဒါဝေယျလေးဆောင်ပေးရတာဆိုတာလေးလေးဆောင်ပေးတဲ့အတွက်ဘာလို့ဒီလိုကြီးရအောင်လဲခါရဲပေါ့နော
့ဗျာဒီကနေ့ညတော့အားကောင်းတယ်ခင်ဗျာဒီလိုဟုတ်ပါတယ်ဘာလို့ဒီလိုလဲအဲ့ဒီဒီလိုပဲခေါ်တာဒီလိုများတော့ဒီလိုအဲဒီကတော့ဟုတ်ပါတယ်ဟုတ်တယ်အဲ့ဒီတော့ဒီလိုBe dumb.
ူးတွေကမျိုးတော့အောင်းလို့ပြဲကြမှာပေါ့ကျေးဇူးတင်ပါတယ်ကောင်းတာကိုတရားပြီးတော့အထုံးပြရလိမ့်မယ်နော်။ကောင်းတာကိုတည်ဖို့ပြင်ဆင်ကောင်းတာကိုအထုံးပြလို့ရှိရင်
Thank you.